အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ Iris Education Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ပါကျွန်တော်ကတော့ Iris Education က teacher တစ်ယောက်ဖြစ်ပါတယ်ဟုတ်ကျွန်တော်တို့အနေနဲ့ဆရာဆရာမတွေအတွက် digital tools လေးတွေ digital website လေးတွေကိုမျှဝေပေးသားခြင်းတာဖြစ်ပါတယ်ကျွန်တော်တို့စီမှာဆိုရင်ဆရာမတော်တော်များများက digital ဘိုင်းမှာအားနေတဲ့အတွက်ကြောင့်မို့ဒီလိုမျိုး tools လေးတွေနဲ့အသုံးပြုမယ်ဆိုရင်ပုံမူပြီးတော့လွယ်ကူစေမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်တို့ဒီနေ့မျှဝေပေးခြင်းတဲ့ website လေးကိုတူတူသားကြည့်လိုက်အောင်เนาะဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့ website လေးကgames to learn english ဆိုတဲ့ website လေးပဲဖြစ်ပါတယ် games to learn english.com ဆိုပြီးတော့ကျွန်တော်တို့ရှာလိုက်မယ်ပေါ့เนาะဟုတ်ကဲ့ဒီ website လေးကိုကျွန်တော်တို့ browser ကနေပြီးတော့ဝင်ပြီးတော့ search list လေးမှာရှာပြီးတော့ games to learn english လို့ရိုက်လိုက်တာ ਨੇ ဒီအပေါ်ဆုံးမှာမြင်ရမယ် www.gamestolearnenglish.com ဆိုတဲ့ website လေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီ website လေးတွေကိုသွားကြည့်လိုက်အောင်เนาะဟုတ်ကဲ့ဒီမှာဆိုရင်ဒီ website လေးတွေကိုဝင်လိုက်ပြီဆိုရင်ဒီမှာ games ရှိမယ် teacher ရှိမယ် vocab ရှိမယ် phrase ရှိမယ် and then content ဆိုတာလေးရှိမယ်ပေါ့နော်ဒီ website လေးက free website လေးပဲဖြစ်ပါတယ်အဲအကြောင်းမို့ဒီလိုမျိုးကြော်ညာလေးတွေလည်းအနည်းငယ်တော့တက်နိုင်တယ်ပေါ့နော်sorry so ဒီမှာဆိုရင်သူ simple present နဲ့ဆိုင်တဲ့ worksheet games လေးတွေကိုတစ်ချက်ဆော့လို့ရမယ်ပေါ့နော်ဒီမှာကျွန်တော်တစ်ချက်ဝင်ကြည့်လိုက်မယ်ဟုတ်ကဲ့ဒီလိုလေးပေါ်လာမှာပေါ့နော်ဒီလိုလေးပေါ်လာတဲ့အခါမှာဒီမှာ review လုပ်လို့ရတယ်ဟုတ်ကဲ့ဒီလိုမျိုးပုံစံလေးတွေပေါ့နော်ဒီမှာဆိုရင် play the guitar read and then run okay ခုလိုပုံစံလေးတွေ games လေးတွေကိုဆော့လို့ရမှာပဲဖြစ်ပါတယ်အကယ်၍ကိုကဒီ link လေးကိုပေးခြင်းနဲ့ဆိုရင်ဒီလိုမျိုးဒီ link လေးကိုဒီအပေါ်မှာ copy လုပ်မယ် control C နဲ့ copy လုပ်ပြီးတော့ဒီလိုမျိုး control V နဲ့ကိုယ့်ရဲ့အကြောင်းသားတွေကိုယ့်ရဲ့ကိုပေးခြင်းတဲ့အကြောင်းသားတွေကိုအင်စာပေးခြင်းတဲ့အခါမှာမျိုးမှာသုံးလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါနောက်တနည်းအနေနဲ့ကျွန်တော်ဒီဆရာမနေရာကနေကိုယ့်ရဲ့အင်စာတွေဘယ်လိုစစ်လို့ရမလဲဆိုတာကျွန်တော်တို့တစ်ချက်ပြပေးမယ်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း like ပေးထားဖို့ကျွန်တော်တို့မြစ်တာရက်ခံပါတယ်တခြားအကျိုးရှိစေမယ့်ဒီလိုဗီဒီယိုလေးတွေလည်းမျှဝေပေးသွားမှာဖြစ်လို့ subscribe လုပ်ပေးထားဖို့မျှော်လင့်ပါတယ်ဟုတ်ကဲ့ပါအဲဆိုရင်ကျွန်တော်တို့ဒီ teacher ဆိုတဲ့နေရာလေးကိုတစ်ချက်ကြည့်လိုက်အောင်ဒီ games လေးတွေကတော့ဒီဆရာမတွေအနေနဲ့တစ်ချက်ဝင်ကြည့်လိုက်တာ ਨੇ လွယ်ကူစွာနားလည်နိုင်တဲ့ဟာလေးဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ကဒီအကြမ်းပြင်းလေးပဲကျွန်တော်မျှဝေပေးသွားပါမယ် teacher ဆိုတဲ့နေရာလေးကိုဝင်ပြီးတော့ကျွန်တော်တို့ဒီဘောနော် sign in လုပ်မယ်ဘောနော် sign in လို့ကျွန်တော်တစ်ချက်လုပ်ကြည့်လိုက်မယ်ဟုတ်ကဲ့ပါကျွန်တော်တို့Gmail ရှိရဆိုရင်ကိုရှိတဲ့ Gmail လေးကိုထည့်ပြီးတော့တစ်ခါနဲ့ sign in လုပ်လို့ရပါတယ်အဲ့ခါကျရင်ဒီမှာဆိုရင်ကျွန်တော်တို့နာမည်လေးလည်းပြောင်းသွားပြီပေါ့နော်ဒီမှာကိုယ့်ရဲ့ content တွေလည်းပြန်ပြီးတော့ဒီမှာ set လုပ်လို့ရတယ်ပေါ့နော်ကိုလုပ်ချင်တဲ့ title ကိုလုပ်ချင်တဲ့ title ပြီးပြီဆိုရင်ဒီဟာလေးတွေကိုလည်းclick လုပ်ပြီးတော့ share လုပ်ချင်တယ်ဆိုလည်းလုပ်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ကိုကပုံလေးတွေထည့်လို့လည်းရပါတယ်ဒီလိုဒီကိုလှုပ်ချင်တဲ့ worksheet လေးတွေကိုလှုပ်ချင်တဲ့ပုံလေးတွေမျှဝေချင်တဲ့ဟာလေးတွေကိုကိုယ်တိုင်ဖန်တီးပြီးတော့ share လုပ်လို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်ကတော့ဒီအပြည့်အစုံမပြောဘဲနဲ့အကြမ်းပြင်းကိုပဲကျွန်တော်မျှဝေပေးလိုက်ပါမယ်နော်ဒီမှာဆိုလဲ homework task ဆိုတဲ့ဟာလေးကိုလည်းကိုကလုပ်ထားတဲ့ task လေးတွေနဲ့ဒီမှာလုပ်လို့ရတယ်ပေါ့နော်ကိုကဒီ task လေးတွေကိုလုပ်မယ်ပေါ့နော်ကျွန်တော်တစ်ချက်ဒါလေးကိုတော့ပြပေးလိုက်မယ်နော်title okay ပြီးပြီဆိုရင်ဒီမှာ create test ဆိုတာလေးကို confirm လုပ်လိုက်မယ်ဆိုရင်အောက်မှာကျွန်တော်တို့ဒီ link လေးပေါ်လာမယ်ပေါ့နော်ဒီ link လေးကို copy လုပ်ပြီးတော့ကျွန်တော်တို့ကမျှဝေလိုက်တာ ਨੇ ကိုရွေးချယ်ထားတဲ့ games လေးကသူကို link လေးကိုပို့ပြီးတော့ထောက်လိုက်တာ ਨੇ ဒီမှာကိုကအင်စာရဲ့သူတို့လောက်ထားတယ်မလောက်ထားဘူးဆိုတာပါကျွန်တော်တို့ test လုပ်လို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ကokay ကျွန်တော်ကဒီခဏကဆရာမက create လုပ်ထားတဲ့ games လေးပေးတဲ့ဟာကိုစမ်းပြီးတော့လုပ်ကြည့်လိုက်မယ်ပေါ့နော်ခဏကရွေးထားတဲ့ဟာလေးပဲပေါ့နော်ဟုတ်ကဲ့ပါဒီလိုမျိုးဟုတ်ကဲ့အဲ့လိုမျိုးလုပ်လိုက်တာ ਨੇ ဒီဆရာမရဲ့ဒီဘက်မှာဆိုရင်
view text ဆိုတဲ့မှာပေါ်လာမှာပဲဖြစ်ပါတယ်ဒီမှာသူဖြည့်ထားတဲ့ဟာလေးဘာတွေဖြည့်ထားလဲ complete ဖြစ်လားဆိုတာဒီအကုန်လုံးကိုမြင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါက my content ကတော့ကိုဖန်တီးခြင်းတဲ့ဟာလေးတွေဖန်တီးဖို့ရဲ့ဒီ homework test မှာကတော့ဒီ games to learn english မှာရှိတဲ့ games လေးတွေကိုတစ်ချက်ပြန်ပြီးတော့ create လုပ်ပြီးတော့ homework အနေနဲ့ပြီးတယ်သူတို့လုပ်ထားတယ်မလုပ်ထားဘူးဆိုတာကိုဒီမှာတစ်ချက်ပြန်ပြီးတော့စစ်လို့ရပါတယ်ဟုတ်ကဲ့ဒီမှာဆိုလေတခြားဆရာဆရာမတွေလုပ်ထားတဲ့ games လေးတွေကို A to Z alike အားလုံးကိုရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ်ဒီမှာဆိုရင် animal ဆိုရင် animal ကိုဝင်လိုက်တာ ਨੇ အောက်ဆုံးမှာ animals နဲ့ဆိုင်တဲ့ဟာလေးတွေကိုမြင်တွေ့ရမှာဖြစ်ပါတယ်ကိုကိုယ်တိုင်လည်းဖန်တီးပြီးတော့လုပ်လို့ရပါတယ်ဒါကတော့ website တွေမှာထည့်ခြင်းနဲ့ဆိုရင်ကိုမှ website ရှိတယ်ဆိုရင်ကိုကဒီ games လေးတွေကိုထည့်ထားခြင်းနဲ့ဆိုရင်လည်းထည့်ထားလို့ရတယ်ဆိုတဲ့အကြောင်းကိုပြောထားတာဖြစ်ပါတယ်ဟုတ်ကဲ့ပါဒီ link ဆိုတာကလည်းဒီ games တွေကိုအောက်ကနေပြီးတော့ link ယူတဲ့နေရာလေးပဲဖြစ်ပါတယ်ဒီ author ဆိုတဲ့ဟာလေးကလည်းတူတူပါပဲကိုကမထည့်ခြင်းတဲ့ပုံလေးတွေရှိရဲဆိုရင်ဒီမှာဖြုတ်ပြီးတော့အောက်မှာ link လေးကို copy လုပ်ပြီးတော့ပြီးလို့ရမှာပဲဖြစ်ပါတယ်ခုလိုပုံစံလေးပေါ့နော်ကိုရွေးချယ်တဲ့အတိုင်းလေးပေါ်လာမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ဒီ Games to Learn English website လေးရဲ့ပါဝင်တဲ့ function လေးတွေပဲဖြစ်ပါတယ်ဒီမှာဆိုရင်ဘယ်သူဖန်တီးထားလဲဆိုတာကိုကျွန်တော်တို့တစ်ချက်ကြည့်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ဒီ Games to Learn English website လေးကိုဖန်တီးပေးထားရလို့ပေါ့နော်ဒီမှာဆိုရင်သူ့ကိုလည်း donate လုပ်ချင်တယ်ဆိုရင်ဒီဟာလေးကို donate လုပ်ပြီးလို့ရပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကျန်တဲ့ဟာလေးတွေကတော့ဆက်ဆံမတွေအနေနဲ့ဝင်ကြည့်လိုက်တာ ਨੇ အကျိုးရှိစေမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်တစ်ခုကိုကျွန်တော်ပြောပြပေးမယ်ပေါ့နော်ဒီမှာဆိုရင်ဘယ်ဟာလုပ်လို့ရလဲဆိုတဲ့ဟာတခြားထူးခြားတဲ့ဟာလေးတစ်ခုပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ teacher session နဲ့ကိုသွားမယ်ပေါ့နော် teacher session နဲ့ကိုသွားပြီးအောက်ဆုံးကိုဝင်မယ်ပေါ့နော်ဒီအောက်ဆုံးမှာဆိုရင်ကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒီမှာ download ဆိုတဲ့ဟာလေးရှိတယ်ဒီမှာဆိုရင်ဒီ games တွေကိုကျွန်တော်တို့ WinWare application WinWare software လေးကို access လုပ်ပြီးတော့ဒီ games တွေကို offline အနေနဲ့ပါအသုံးပြုလို့ရမှာဖြစ်ပါတယ်ဒါလေးကိုစမ်းပြီးတော့ download ပြီးတော့ကျွန်တော်တစ်ခါလေးလုပ်ပြလိုက်မယ်နော်ဒီ games လေးကိုကျွန်တော် download လုပ်လိုက်မယ်ဒီအောက်မှာ download ဆိုတဲ့ဟာလေးပေါ်လာတယ်ပေါ့နော်ပြီးသွားပြီဆိုရင်ဒါလေးကိုကျွန်တော်တို့ကဖွင့်လို့ရမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့အနေနဲ့ offline အနေနဲ့အသုံးပြုလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ download ဆက်ပြီးပြီဆိုရင်ဒါလေးကို open လုပ်လိုက်မယ်ပြီးပြီဆိုရင်ဒီ application ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်သူက exact လုပ်ပြီးသွားပြီဆိုတာ ਨੇ ကျွန်တော်တို့အနေနဲ့ဒီဘက် page လေးမှာပေါ်လာမှာဖြစ်ပါတယ်ဟုတ်ကဲ့ပါခဏလေးစောင့်ပြီးပြီဆိုရင်ဒါလေးက offline အနေနဲ့ဆော့လို့ရတဲ့ games တစ်ခုအနေနဲ့အသုံးပြုလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီလိုမျိုးလေးပါဟုတ်ကဲ့ပါဒီလိုမျိုးလေးပေါ့နော် offline အနေနဲ့ပါအသုံးပြုလို့ရမှာဖြစ်ပါတယ်ဒါကကိုကအကြောင်းသားအကြောင်းသူတွေကိုကွန်ပျူတာရှိတယ်ဆိုရင်သူတို့လေးတွေလေ့လာလို့ရအောင် offline အနေနဲ့ပြီးတာမျိုးလေးလည်းလုပ်လို့ရနိုင်မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါတခြားဟာလေးတွေကိုတော့တစ်ချက်ဝင်ရောက်လေ့လာကြည့်လိုက်တာ ਨੇ လွယ်ကူ using စွာသိမြင်နိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မို့ဒီ Games to Learn English လေးကလည်းEnglish အတွက် English learners တွေအတွက်လည်းများစွာအကျိုးရှိလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဟုတ်ကဲ့ပါကျွန်တော်အနေနဲ့ဒီဗီဒီယိုရိုက်တာလေးကပထမဆုံးဖြစ်တဲ့အတွက်ကြောင့်မို့နည်းနည်းလေးအဆင်မပြေဖြစ်တာလေးတွေလည်းရှိနိုင်တယ်ပေါ့နော်ဒါကြောင့်မို့ဆက်ဆံမအနေနဲ့ဝင်ပြီးတော့ဒီ games2learnenglish.com ဆိုတဲ့တဲ့ကိုဝင်ပြီးတော့အနည်းငယ်လေးလေးလာလိုက်ကြည့်ပါလို့ကျွန်တော်တောင်းဆိုပါတယ်ဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်